happy birthday to me. Happy birthday ပါမချယ်ရီအများရန် positive vibe လေးပေးနိုင်တာ။ရေရန်ဘောတခြားလုံးဝယ်ဆန္ဒတွေပြေဝပါစေအမြဲတမ်းချမ်းပါစေ Happy birthday wish you have a blessed birthday Hello, Cherry. Happy birthday. Wish you all the best and wish you a lot of happiness. ဘာမှမနော်အမေနဲ့ညီချက်မှုတွေနဲ့ပြီးသွားပါစေလူစန္ဒတွေပြီးသွားပါစေဖြစ်ချင်တဲ့စန္ဒတွေတွေလည်းအများဆက်ဖြစ်လာပါစေလို့ရှိတောင်းပေးပါရစေ။ဒီလည်းပေးပါရှိပြီးမှ the best friend လို့ပြောတဲ့လည်းကျေးဇူးအများကြီးတင်ပါတယ်။ Hello မချယ်ရီ Happy birthday ပါငွေနေကစပြီးတော့ကျမ်းမာပါစေချမ်းသာပါစေလို့ရဆန္ဒတလုံးသွားနဲ့တည်ဆုံပါစေအဓိကအဲ့ဒါကိုအရင်ဆုတောင်းမယ်ပေါ့နော်ပြီးတော့အမကအမြဲတမ်းဒီဆန်းဆန်းနဲ့ပျော်ပျော်ရွှင်ရွှင်နဲ့နေနေတဲ့သူဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ထွေထူကြီးအေးချမ်းပါစေလို့တော့ဆုတောင်းဆရာမလို့ပဲနဲ့ကိုအမြဲတမ်းပျော်ရွှင်နေတဲ့သူတရားဖြစ်နေလို့ပေါ့နော်မဆီကလည်းအများကြီး inspire ဖြစ်ပါတယ်လို့နောက်ပိုင်းတွေမှာလည်းပေါ့နော်ဒီ Sila တိုင်းကြောင်းတက်နေတဲ့ချိန်မှာဘယ်မဟုတ်ပေါ့နော်နောက်ပိုင်းဆက်သွယ်တွေမှာလည်းအမနဲ့လည်းဒီယင်းဒီခွင့်လည်းရချင်ပါသေးတယ်ပေါ့နော်အမနဲ့တွေ့ဆုံခွင့်ရတာလည်း blessing တစ်ခုပါပဲလို့ပြောချင်ပါတယ် Happy birthday bye bye Happy birthday ပါဒီဘောနော် Happy birthday နေ့ကနေပြီးတော့အနေပေါင်းများစွာစိတ်ရောကျမ်းမာကိုရောကျမ်းမာပြီးတော့လုံးဆောင်သမျှတရားကောအောင်မြင်ပါစေဘောနော်ပြီးတော့ဟိုစင်ချရီမောင်လုပ်နေတဲ့ vlog တွေကိုလည်းစိတ်ဆက်တဲ့အစင်ဆက်တဲ့လုပ်နိုင်ပါစေပြီးတော့တချီဘောနော်ဝတ်နာပါတဲ့တချီကိုလည်းပဲဘောနော်ဆက်ပြီးတော့အောင်မြင်စွာနဲ့ vlog တွေရရင်နဲ့အောင်မြင်တဲ့ vlog ကကြောက်လည်းဖြစ်လာပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးတင်တွေ့ရတာလည်းဒီ CRI မှာတွေ့ရတာရဝမ်းသာပါတယ် Happy birthday ပါ Happy birthday